အဲ့လိုအတွဲမှတ်လို့တကယ်ရီးစားတယ်မှတ်လို့ကိုရီတခြားလောက်ခိုင်ဘက်တွေဆိုလို့ရနိုရာကိုစကားပြောဖို့ဆိုရင်သူ့ကိုနည်းနည်းကြောက်တာမျိုးတွေအဲသူ့ကိုစကားပြောဖို့ဆိုလဲနိုရာကိုခွန်တောင်းတာမျိုးတွေအဲထူးဆန်းတယ်ပေါ့နှစ်ယောက်ပြီးတော့နှစ်ယောက်ကအဲ့လိုမျိုးပေါ့နော်ပေါင်းအောင်တင်ရအရန်ဟိုစိတ်တူကိုယ်တူဖြစ်တာပေါ့နော်မျက်နှာလည်းပြောင်းနေဘေးကလူကြည့်ရင်တော့ဟဲ့သူတို့နှစ်ယောက်ကအဆင်ပြေတယ်ပေါ့အမှန်တကယ်တတ်နေတာချိန်ပြီးတော့ချိန်ပြီးတော့တတ်နေတာမနေဘူးလေအဲ့လိုမြင်ချင်တယ်မဟုတ်ဘူးမြင်ပါဟာမေးကွန်းတက်ပြပြလိုက်ပြလိုက်ပြပြလိုက်ဟိုယောက်ျားကြီးပါလို့ရှင်းလားရှင်းလားအဲ့ဒါ तू နဲ့မခင်လေလို့ तू နဲ့ခင်တော့ယောက်ျားကြီးဆိုတာသိပါလေအဲ့လို့တူးလို့အေးအေးအဲ့မဟုတ်မိတ်ကလေးပါအာဘာနော်ဘယ်လိုဖြစ်လဲပါပါတော့ထင်းနေတော်တော်ထင်းချိန်လိုက်မယ်နော်ထင်းနေတော်တော်များများတော့ထင်ကြတယ်အစားဆိုအဲ့လိုပါနော်အဲ့လိုအတွဲမှတ်လို့တကယ်ရီးစားတယ်မှတ်လို့ကိုရီတခြားလောက်ခေါက်ကိုင်ဘက်တွေဆိုလို့ရနိုရာကိုစကားပြောဖို့ဆိုရင်သူ့ကိုနည်းနည်းကြောက်တာမျိုးတွေအဲသူ့ကိုစကားပြောဖို့ဆိုလဲနိုရာကိုခွန်တောင်းတာမျိုးတွေအဲဟာထူးဆန်းတယ်ပေါ့ပုံမဆိုင်ပါဘူးဘာမှမဆိုင်ဘူးအဲ့လိုတွေပေါ့နော်အဲ့လိုပြောယူရတာအဲ့လောက်ထိပဲဟိုနှစ်ယောက်ပြီးတော့နှစ်ယောက်ကအဲ့လိုမျိုးပေါ့နော်ပေါင်းအောင်တင်ရအရန်ဟိုစိတ်တူကိုယ်တူဖြစ်တာပေါ့နော်မျက်နှာလည်းပြောင်းနေပြီးတော့တကယ်အလုပ်လုပ်ပြီဆိုလို့ရှင်လည်းတကယ် serious ပေါ့နော်ရန်ဒီပိုင်ထပ်တက်ခြင်းလည်းတက်တယ်ဒါပေမဲ့ဖြစ်တဲ့အချိန်ခဏပဲပြီးရင်ပြီးတော့အလုံးဆိုတော့ဟိုတော်တော်ကြီးကိုပေါ့နော်ပြောလို့ဆိုလို့ကောင်းတယ်ပေါင်းအောင်တင်ရဆိုရင်ပုံမလင်းလည်းအရန်ရှိတယ်ပေါ့နော်ရှိတော့အဲ့ဒါနဲ့ပဲအဲ့လိုဘေးကလူကြည့်ရင်တော့ဟဲ့သူတို့နှစ်ယောက်ကအဆင်ပြေတယ်ပေါ့အမှန်တကယ်တက်နေတာချိန်ပြီးတော့ချိန်ပြီးတော့တက်နေတာမနေဘူးဘယ်ကွာပြောနေကြအဲအဲဘယ်နှစ်ကွာ3နှစ်3နှစ်ကွာတော့3နှစ်ပေါ်လာပြီကွာတကယ်ကြီးတော့3နှစ်ကွာဟုတ်ဒီခါလေးအဲ့လိုတကယ်ချင်းနဲ့မဟုတ်ခြင်းလားဟာမေးကွန်းတက်ပြေးလိုက်ဟိုယောက်ျားကြီးပါလို့မေးယောက်ျားကြီးပါဒီတိုင်းတာထင်လို့တကယ်အပြင်မှာတွေ့ရပုံဆိုရင်လုံးဝ rocker ကြီးဂျင်းမောင်းဂျင်းမောင်းကြီးအဲ့ကြီးနဲ့ဂျင်းမောင်းကွာအခုမှအဲ့လိုမျိုးဖြစ်သွားဆိုတာလေအဲ့လိုနောက်ပိုက်တို့လို့ပြောလို့လေပြောကြလို့အဓိကကျွန်တော်ပေါ့လေကပ်ဖဲ့ရအရင်ပြောခံရတာတခြားဒီဇိုင်းကအဲ့လောက်ရော तू ကကြည့်ပါဦးအစိုးရနူရတဲ့ရုပ်ကိုကြည့်အောင်တော့မလေးဟဲ့ main ခလေးလည်းကြည့်အောင်နေတာထိုင်တာကြည့်အောင်အဲ့လိုမျိုးပြောလာတော့तू ကအကိုလိုလဲဖြစ်နေတော့ကြတော့အဲဟုတ်ပါတယ်စကားနားထောင်လိုက်ပါမယ်ပြီးတော့ तू နဲ့အမေနဲ့ကကြတော့တခုတိုက်တာနူရအမေနဲ့ तू နဲ့အရန်တဲ့တာနူရကိုဖဲ့တဲ့နေရာမှာအဲ့လိုမျိုးပါနော်အိမ်လာပြီဆိုလို့ရှိရင်ဖဲ့တာအမေနဲ့အမသူနဲ့ကအဲ့ဒီသမီးကဘလို့အမေကလည်းဟုတ်တယ်အကောင်မှငါပြောလို့မရအမေကအဲ့လိုတွေသိတာဆိုတော့သူနဲ့အမေနဲ့အရန်တဲ့တာနော်တော့ဖဲ့တဲ့နေရာမှာသူကြီးလေးအဲ့နိုရာကသူကြီးချစ်ဖို့ပေါင်းနေကောင်မလေးကိုမြင်လာစွာတယ်စွာတယ်ကြီးများတယ်ဒါလည်းချစ်ဖို့ကောင်းတယ်အေးချစ်ဖို့ကောင်းတယ်ဘာမောင်စူးစားတွေ့ကြတာသူတခြင်းအပ်ဖို့လာရင်းနဲ့တွေ့တာပေါ့နော်သူကတခြင်းအပ်လို့ဆိုပြီးတော့စကားဖေးဆုံးပါလို့ပြောစကားလာပြောရင်းနဲ့အမှတိတာတိပြီးတော့အပြင်မှာအဲ့လိုမျိုးတခြင်းအပ်မယ်ဆိုပြီးပြောတော့သူအဲ့လိုမျိုးသူကအများကြီးပဲရေးထားတာဆောင်းနှောက်အောက်လောက်ရှိတယ်အဲ့နှောက်ကြီးတိုင်ပြီးကျွန်တော်ချပြဒီမှာရေးထားနှောက်ဘယ်ပုတ်တီးမလဲဟဲ့လားအဲ့လိုမျိုးပေါ့နော်အများကြီးပဲဆိုဟာဟုတ်လာပြီလားပေါ့အမှနဲ့စတွေ့ပြီးတော့အမှအမှတတိထားမိွားတာကတော့ကျွန်တော်စီတချင်းအပ်တဲ့လူရောအများရပါတော့များရင်အခုဒီပုတ်လေးတီးပြီးပါပါညာဆိုပြီးလာသူကြောက်အဲ့လိုမျိုးစောက်တည်းအများရစောက်အများကြီးရထားပြီးတော့ကြိုက်တာတီးတပုတ်တီးကြိုက်တဲ့အပုတ်တီးဆိုတော့အဲ့လိုမျိုးကတော့အမှတရားဖြစ်ပြီးစားခင်ပါတော့အဲ့ဘယ်ကာလလောက်ကဖြစ်လဲကိုဗစ်ကာလလောက်ကဖြစ်မယ်ကိုဗစ်ကာလကအဲ့လိုမျိုးအားနေရဆိုတော့သူလည်းအားကြော်လည်းအားဆိုတော့သူအဲ့လိုမျိုးအပြင်မှာတွေ့ပြီးတော့တချင်းတီးဖို့တချင်းတီးတာပြောဖို့မတွေ့ရဘူးဖြစ်နေတယ်ကျွန်တော်ကလည်းအရန်ကြောက်ကိုဗစ်အရန်ကြောက်တော့တချင်းတီးဖို့အဲ့လိုပဲတချင်းပြေးဖို့ပြောတယ်မတွေ့ဘူးကြောက်လို့အဲ့လိုနေပေါ်တော့အဲ့ဒါနှစ်ယောက်ရန်ပြစ်ပြီးတော့တီးကြတော့ဒီမှာလေးကဒါအစ်မတော့ဆရာနဲ့အရင်တီးတယ်ဟုတ်ဒိတ်ဆရာဒိတ်တန်တန်နဲ့အရင်တီးတာနေ့ကျတော့မျိုးအဲသူ့ကိုဘာလို့ဒီမှာဘာကြောင့်ဆင်းနေအဖြစ်တာလဲအဲ့အဲ့ဥတန်စတာပေါ့နော်ဥတန်က music producer သူနဲ့အရင်တည်တာဥတန်နဲ့အရင်တည်တာဥတန်နဲ့တည်ပြီးတော့ညီမတို့ခင်ထားပေါ့နော်ခင်ထားတဲ့ချင်းကိုဥတန်အရင်အပ်တာအပ်တော့သူတီးတယ်ပေါ့နော်တီးတော့အရင်သဘောကျတာပဲခင်ထားချင်းကိုသူတီးပေးတာလေအရင်သဘောကျတော့အမဟဲငါ့မှာရေးထားချင်းတွေအများကြီးရှိတယ်ဒါဆိုလို့ရှိရင်တော့သူတီးရင်တော့ကောင်းလောက်တယ်ပေါ့နော်စိတ်ထဲမှာအဲ့လိုခံစားမိတာရယ်ဘယ်နောက်တစ်ခုကသူသဘောကောင်းတယ်သဘောကောင်းတယ်ညီမတို့ခင်ထားကကြတော့ညီမတို့ covid ကာလအတွက်ညီမတို့အလှူပုံစံနဲ့လောက်တာဟုတ်အဲ့ရနေအဲတိကျစရာဒိဋ္ဌန်နဲ့လည်းတချင်းရောင်းလို့ပတ်ဆိုင်ရတဲ့ပတ်ဆိုင်တွေအကုန်လုံးသူကအောက်ဆီဂျင်လှူတာဆိုတော့ဒါအလှူနဲ့ပတ်သက်တော့သူကလည်းလှူတယ်အဲကျွန်တော်လှူမယ်ပေါ့နော်ကျွန်တော်လုံးဝဒါတီးလုံးဆိုလဲကျွန်တော်လှူပေးပါမယ်ဆိုပြီးသူကတော့ပြောတာဆိုတော့သူကအဲ့လိုပေါ့နော်စိတ်ထားလေးကောင်းတာဆိုတော့အဲမဆိုးဘူးပေါ့ပြီးတော့နောက်တစ်ခုကညီမတို့က
กีตาร์เนี่ยปะไตน้ําไม่เลยป่ะเนาะน้ําไม่เลยတော့โนราไม่ตีด่าไม่ตัดด่าเลยเม้เลยဆိုလို့ရှင်ตู้ကိုအလုံးပြောเนาะเนเน่ဟိုတချို့ကြာเนี่ยစိတ်မရှိဘူးပေါ့เนาะစိတ်မရှိတူဆိုတော့စိတ်ရှိလောက်တွေပေါ့အဲ့လေကိုကြီးအဲမင်္ဂလာပါတမိโนราပါအဲတွားအဲ့လို Facebook မှာတွားစကားပြောတော့ပထမโนราအလုံးလူကြီးမှတ်လို့ပေါ့เนาะဥရကလေးမောင်လေးမမကိုကြည်တော့တွားโนราလူကြီးမှတ်လို့ဆိုတော့ဟုတ်ကဲ့အမရပါဘာလို့လဲအဲ့ဒါဟုတ်သေးပါဘူးဘာလို့ငါအမခေါ်လဲပေါ့အဲ့ဒါမဟုတ်ဘူးတမိကโนราပါဘာညာအသက်တွေပါအဲ့လိုမျိုးဟိုမိတ်ဆက်တောင်တော့မယုံဒီစော်ကြီးငါလား4နေဆိုရင်အဲ့လိုမျိုးမြန်မာတွေ့ဖို့ချိန်လဲမလာဘူးလုံးဝမလာဟာမလာဘူးကျွန်တော်ကအဲရအပြင်ပေးမထွက်လို့ဆိုဟုတ်သေးပါဦးငါတချင်းလုံးမအောင်ဒါဘာဖြစ်လို့အလောက်တောင်နေပြန်နောက်ကြတော့ခင်းသားချင်းသွင်းမယ်အချိန်ကျတော့သူတီးထားချင်းဆိုကွာအချက်ကင်တော့မရဘူးမလိုက်လို့မရဘူးကိုကြီးတီးတာဆိုကိုကြီးနည်းနည်းလိုက်ပြီးတော့အဲကိုညီပေါင်းဘာညာဆိုတော့မှဩသူငါတီးတာပဲသူကလိုက်လိုက်ပါမယ်ဆိုတော့ဒီတစ်ခါနောက်ဆုံးမယ်ဆိုတော့လိုက်လာအမတို့အပီချုပ်လိုက်တာကြက်ကြော်တွေပဲကြွေးကိုကိုစားကိုစားကိုစားတော့ဒါပေမဲ့နောက်လည်းကုညုံတော့စားတော့စားတော့ဆိုအမကြက်ကြော်တွေပဲကြွေးပြီးအမခင်သွားတာနောက်ကြတော့အဲ့လိုမျိုးတချင်းအပ်မယ်ဆိုတော့ညီမလေးပေါ့နော်ညီမလေးဘယ်တချင်းနေအပ်ချင်လဲတော့အဲ့လိုမေးတော့ဘာအပ်အမမသိဘူးကွာရေးထားတာအရန်များတော့လေဘယ်ဟောက်အပ်အမမသိဘူးဘယ်ဟာနဲ့ကိုနဲ့လိုက်မှလည်းအဲ့နဲ့ကိုလို့ပြင်ခဏလာခဲ့လို့တမီအာလို့တချင်းတွေပြမှာတော့အဲ့လိုတပုံးနှစ်ပုံးမှတ်လို့ပေါ့နော်ဟိုဂီတာယူခဲ့တော့အဲ့ဒါဆိုရင်ဆိုအာညီမတို့တွေ့လဲတော့ညီမတို့တချင်းစောက်ชาเลยชาไปแล้วแค่ไม่ตีหน้าไม่ตีหน้าแล้วดินี่พี่เราไม่หมดเลยยะเนี่ยไอ้เนี่ยอาจารย์ตะโบจีตีป่ะตัวนี้ดีจีเลยกีตาร์เนี่ยฮะดีไอ้ตรงอ่ะไอ้เปียมาหมดတော့เออแล้วมาเนาะกระเลอูจองโนราเนี่ยตูเนี่ยซะตัวอ่ะ2รอบแล้วเจ้านี่เจ้าเลยไม่ยินดิคัดลั่นๆหมดเนาะเออตัวแล้วโนราก็อโดยีโนราก็แล้วดีเบ้ยอ่ะบาลุงง่าไม่ตุ่ยจินน่ะแหละเออไอ้โหမျိုးนี่ป่ะเนาะไอ้โหမျိုးซะตีอ่ะဟုတ်โหลเลยตะเกโหลเลยป่ะเนาะโนราဆိုလို့ရှင်ဒါဟိုအပေါင်းတင်းနေတဲ့ထဲမှာပါတယ်နော်ရာပေါင်းတဲ့သူဆိုလို့ရှိရင်လည်းနော်အဲ့လိုကြီးများတာပေါ့နော်နောက်တစ်ခုကသူပြောသလိုဆွာတယ်ပေါ့နော်ဆွာတော့နော်ရာကိုတောင်းတောင်းတိတ်ပြီးတော့ဟိုတချို့ကအဲ့လိုဟိုမဖြစ်ဘူးပေါ့နော်အเจ้าမသိတော့မခင်ညမမြင်ညဘူးအဲ့တော့ဟိုအခုဒီ music လောက်တာဆိုပို့ဆိုးတယ်ကွာငါတော်တယ်ငါတက်တယ်ဆိုပြီးတော့မန်တက်နေလို့လည်းမရသလိုငါတယောက်တည်းအရေးကောင်းငါတယောက်တည်းအဆူကောင်းနေလို့လည်းအဆင်မပြေဘူးတော့ငါဆိုတဲ့ဟိုအတားရှိလို့မရဘူးပေါ့နော်အတီးဆိုလည်းအတီးသမားလေးရောရိုက်တာဆိုလည်းရိုက်တာလေးရောအဲ့လိုပေါ့နော်တယုတ်ဆောင်လည်းတယုတ်ဆောင်လည်းအားလုံးကတင်းမော့နဲ့အဲ့လိုသွားမှအဆင်ပြေတဲ့ဟာဆိုတော့အဲ့လိုဘေးနားမှာအပေါင်းအသင်းကောင်းမိတ်ဆွေကောင်းရှိမှတချင်တို့ရောလောက်တဲ့အလုပ်တွေကဟိုအောင်မြင်တာပေါ့နော်အဖြစ်မြောက်တာအဲ့တော့ဟိုဒီအလုပ်တစ်ခုဖြစ်မြောက်ဖို့အတွက်ဆိုလို့ရှိရင်ဒီလိုမျိုးဘယ်လိုဆိုဒါတငယ်ချင်းတွေပေါ့နော်တငယ်ချင်းတွေမိတ်ဆွေတွေကိုဘာပြောပြောကိုဘာလို့လို့ကိုလို့ချင်အောင်ဘေးနားနေဝိုင်းပြီးဖြည့်ဆည်းပေးတဲ့မိတ်ဆွေအပေါင်းတွေကတကယ်ကိုအရေးကြီးတယ်ဆိုတာဒီတချင်းတွေလုံးနေတော့သိရတယ်ပေါ့နော်အဲ့တော့ကိုတို့လည်းကျေးဇူးအများကြီးတင်ပါတယ်လို့ကျေးဇူးပါအဲ့အဲ့အပေါင်းမိတ်ဆွေကောင်းတငယ်ချင်းကောင်းလို့တရားတော့ဟိုဒီတချင်းလုံးမှတော့မဟုတ်ပါဘူးဘယ်အရာမဆိုပေါ့နော်တကယ်ဟိုခြေတူလေးဆိုရင်တော့တယောက်တည်းသွားလို့ရတယ်ဒါပေမဲ့တကယ်ခရီးလေးပို့ရောက်ချင်တယ်အရှိကြီးလည်းအများကြီးတိုးတက်ချင်တယ်ဆိုရင်တော့အဖွဲစည်းနေအလိုမျိုးတငယ်ချင်းကောင်းတဲ့လောက်တာအကောင်းဆုံးပဲအဲဒီအဲ့လိုတငယ်ချင်းကောင်းနေရှိဖို့လည်းအများကြီးလိုအပ်တယ်တကယ်ကမ္ဘာနာမည်ကြီးဟိုစီးပွားရေးလုပ်ငန်းတွေကုမ္ပဏီတွေကြီးလိုက်ပေါ့နော်သူတို့တငယ်ချင်းနှစ်ယောက်ကနေစခဲ့တာတို့အဲ့လိုမျိုးတွေပြီးပဲဆိုတော့တငယ်ချင်းကောင်းရှိဖို့တော့အများကြီးလိုအပ်တယ်အဲ့တော့မှသူနဲ့ကလည်းစိတ်တူကိုယ်တူဖြစ်နေရမယ်အဲ့တော့မှနှစ်ယောက်အများကြီးတိုးတက်မှာပေါ့နော်အဲ့လိုဖြစ်မှာမြင်လဲဆိုတော့သူကကောင်းတယ်ကောင်းတယ်ဆိုတော့ဟိုအိုင်ဒီယာလည်းကောင်းပါတယ်အိုင်ဒီယာလည်းကောင်းတယ်အတားလေသူသူအတန်နဲ့ live ဖတ်မဲ့ဟာလေလုံနိုင်တယ်ပေါ့နော်တခုကမကောင်းတာတော့ကြီးများတာပေါ့နော်ကျွန်တော်ဒီလိုမျိုးတီးလို့မရဘူးကျွန်တော်ကပြောတီးလို့မရဘူးအဲ့ဒါကိုတီးမှာမဟုတ်အဲ့လိုပဲတီးမှာဟုတ်တီးလို့မရဆိုအဲ့လိုတည်းရံပြရတာတွေကအများကြီးပဲအဲ့လိုမျိုးတွေတော့ရှိတာပေါ့နော်ဒါပေမဲ့တော်ပါတယ်သူရေးလာတဲ့တချင်းစာရေးတဲ့ကသူအဲ့လိုမျိုးပေါ့နော်ဒီပုံစံကိုသူဟာတချင်းတီးနေတော့မြန်တယ်ပေါ့နော်တချို့တချင်းအတားတွေကရှိတယ်အဲ့လိုမျိုးပါဘလို့ပုံစံတီးလို့တီးရမှလည်းမတီးဘူးတီးရမှလားအခုဆင်ပြီးတော့လုတ်လိုက်ပါလေတော့ရှိရပါသူရေးထားတဲ့ချင်းတွေကြာတော့သူကဒီလိုပုံစံလေးတီးခြင်းနဲ့ဒီလိုမျိုးဆိုတော့အဲ့လိုမျိုးပေါ့နော်လွဲတာပေါ့မြန်တာအဲ့လိုပေါ့ပထမဆုံးတချင်းပထမဆုံးတစ်ချက်ပြောမယ်ဆိုရင်သူကတော့ပေါက်တယ်ပေါ့နော်ပေါက်တယ်တချင်းတော့ခြေတော့ခြေတော့တော့ပေါက်တယ်ဘာနဲ့ပေါက်လို့ပေါက်တယ်မှတော့မသိပေါက်တာတော့ပေါက်တယ်ပထမတူကပေါက်နောက်တစ်ခုကတော့ထွင်လို့ရတယ်ပေါ့နော်ထွင်လို့ရတယ်ဟိုတခါအဲကိုသူရေးတဲ့တချင်းဖြစ်နေတယ်ကိုတန်ရေးတဲ့တချင်းဖြစ်နေတယ်ဆိုတော့ကျော်ကလူရင်း၃ယောက်လို့ဖြစ်နေတယ်ဆိုတော့ဟိုထွင်လို့ရတယ်ကျွန်တော်စိတ်ကြိုက်အဲ့လိုမျိုးလုပ်လို့ရတယ်ပေါ့နော်တချို့တချင်းတွေကြောင့်အဲ့လိုမျိုးထိန်းရတာပြပါရှိရယ်ပေါ့နော်လုတ်တင်လားမလုတ်တင်ရလားအဲ့လိုမျိုးထိန်းရတာဆိုတော့အပြည့်ဝထုတ်လို့မရဘူးသူတချင်းတွေကြတော့အပြည့်ဝထုတ်လို့ရတယ်အဲ့တော့ထွက်လိုက်တချင်းလေးတွေကလည်းဆန်းဆန်းလေးဖြစ်နေတာပေါ့မိရာချီလို့တော့လေတူတူအမျိုးဆွေတို့သဘောချာလင်းလင်းမာမာနာငမဲ့ဒီပါအဲ့ဒါတော့ကျွန်တော်အဲ့အမှန်တမ်းပြောရင်တော့အဲ့လိုတီးမယ်ဆိုမယ်ပဲစိတ်ဝင်စားတာအဲ့လိုမျိုးတိုးဆောင်တာတို့အဲ့လို MDB တွေကြောက်နည်းနည်းလေးအဲ့လို샤ကူ샤တန်းပြီးရှိုးရှိုးပြီးရှက်တာ
ပြီးတော့ကတာတွေပါလေဆိုလဲမရဘူးကိုကျွမ်းကျင်တဲ့အပိုင်းမဟုတ်ဘလူကကအဲ့လိုမျိုးတောင်းတောင်းကြီးတုံတုံဖြစ်နေလိုက်တည်လိုက်မလားဟိုသူကပြုတ်ပြုတ်ပြောင်းပြောင်းဆိုရင်ကျွန်တော်တုံတုံဖြစ်သွားတယ်တည်ရပါဟာအဲ့လိုတုံမရဘူးဆိုလဲတောင်းတောင်းကြီးဖြစ်အဲ့လိုဆိုတော့အဲ့ဒါပေါ့နော်အတိုင်းမဲ့သူကအဲ့လိုမျိုးအတင်းဆွဲခေါ်တော့စူးစားပြီးတော့လုံရင်းနဲ့ပါလာတာပေါ့နော်အဲ့လိုပါလာဖြစ်တယ်ဒီရိုက်တိုက်လေခွဲရလိုက်မယ်ကျတော့ကျွန်တော်အဲ့လိုမျိုးတို့လိုမျိုးအတီပေါက်ကြီးကိုင်တာမြင်အဲ့လိုမျိုးဟာတာအွက်တွေကပိုင်တယ်အဲ့လိုမျိုးလုံနေကြဆိုတော့တိရလားအဲ့လိုမျိုးတငယ်ချင်းနေအဲ့လိုမျိုးတောက်ရဖိုင်ဆိုလဲအဲ့လိုမျိုးအဲစကားလဲအဲ့လိုမျိုးလုံနေကြဆိုတော့အဲ့လိုမျိုးပြုံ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 းနဲ့လုံတဲ့ဟာရတော့အဆင်ပြေတယ်အဲ့လိုမျိုးခက်တီတီနေတာမရတာပြီးတော့အဲ့ MTV တစ်ခုလုံးကလည်းပြုံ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 းနဲ့ပြီးသွားတာဆိုအဆင်ပြေတယ်ဘာမှလုံးစရာမလိုရီနေရတာဆိုတော့အဆင်ပြေတယ်ပြီးတော့အဲ့ကတာပေါ့နော်သူနဲ့အဲ့လိုမျိုးသူ့ရဲ့ဇညွန်းပေါ်မှာအကုန်ပေါ့နော်ကျွန်တော်ကအများကြီးတောင်လုံးစရာမလိုသူပြောအခုဒီလိုကလိုက်ဆိုကလိုက်ရုံပဲဒါပဲအဲ့အဆင်ပြေပါ